မင်္ဂလာပါခင်ဗျာကျွန်တော်ဒေါက်တာဖြိုးတီဟာရေးတဲ့ဗုဒ္ဓအလိုကျ Minimalism ဆိုတဲ့စာအုပ်လေးကိုဒီနေ့စပြီးတော့ဖတ်ပြပေးသွားပါမယ်ဖတ်ဖို့အသုံးချဖို့မျှဝေဖို့ to read to apply to share စာရေးသူဤခံယူချက်စာရေးတယ်ဆိုတာကိုအသိပညာလှူဒန်းခြင်းလို့ခံယူထားပါတယ်ဒေါက်တာဖြိုးတီဟာစာရေးသူဤအမှားစာဒီစာအုပ်ကပျော်ရွှင်ပါစေအတွဲနှစ်လို့ပြောမယ်ဆိုပြောလို့ရပါတယ်စိတ်ပိုင်းဆိုင်ရာကျမ်းမာရေးအတွက်ရေးသားထားတဲ့စောင်းမတွေကိုစုစည်းထားတာဖြစ်လို့ပါသို့တော့ပျော်ရွှင်ဖို့ထက်စာရင်စိတ်အေးချမ်းဖို့ကိုပိုရည်ရွယ်ထားပါတယ်ဘဝနဲ့ပတ်သက်တဲ့ကျွန်တော်ရဲ့အကျိုးအမြင်တွေကလည်းအရင်နဲ့တိတ်မတူတော့ဘူးကိုဒီစာအုပ်ထဲမှာဘာသာရေးတနည်းအားဖြင့်ဗုဒ္ဓအစုံအမတွေနဲ့ပတ်သက်လို့ကျွန်တော်နားလည်ထားတာတွေလက်ရှိခေတ်ကာလနဲ့ကန့်ကြီးအောင်ဘလို့အသုံးချမလဲဆိုတာတွေကိုရေးသားထားပါလေ။လောကတန်အထုအထောင်းတွေကြားပြိုလဲနေတဲ့ကျွန်တော်ကိုထုမှတ်ပေးခဲ့တဲ့အရာတွေထဲမှာဗုဒ္ဓတရားတော်တွေကထိတ်ဆုံးကနေပါပါတယ်။တေချာနားလည်အောင်ပူလောင်နေတဲ့ကျွန်တော်ကိုအတိုင်းအတာတစ်ခုထိငြိမ်းအေးသွားအောင်ဟောပြပေးသူကတော့ပမောခချုပ်ဆရာတော်ကြီးအရှင်နန္ဒမာလာဘိဝန္တဖြစ်ပါတယ်။ဆရာတော်ကြီးကိုလည်းဒီစာအုပ်ကလေးနဲ့အတူကျေးဇူးတင်စွာရှစ်ခိုးကြွားလိုက်ပါစေ။ဗုဒ္ဓအစုံအမတွေထဲ့ရေးထားပေမဲ့လည်းတတ်နိုင်သမျှတခြားဘာသာဝင်တွေဘာသာမဲ့တွေလည်းဖတ်လို့အစဉ်ပြေလောက်အောင်ကြိုးစားအားထုတ်ထားပါလေ။နေမကောင်းလို့ယောဂဖြစ်တဲ့အခါဘယ်ဆေးစရာပေါ်တဲ့ဆေးမှတောက်မယ်ဆိုတာမျိုးမလုံးကြအောင်မဟုတ်လား။ကိုယ့်အတွက်ဘေးကင်းမှာယောဂပျောက်စေမှတည်ကြရဲဆိုဒီဆေးကိုအသုံးပြုကြတာပါပဲ။ဘာသာတရားအစုံအမတွေဆိုတာဘဝတစ်ခုကိုအေးချမ်းအောင်တန်ဖိုးရှိရှိနေနိုင်ဖြတ်သန်းနိုင်အောင်လို့ဆုံးမထားကြတာတွေကြီးပဲဖြစ်ပါတယ်။ဖယားသခင်ကဖန်ဆင်းတာဟုတ်တယ်မဟုတ်ဘူး။တန်တရားဆိုတာရှိတယ်မရှိဘူး။စသဖြင့်တတ်ဆိုင်ရာကိုယ်ခွေယုံကြည်မှုတွေကတော့ကွာခြားနေကြပေမဲ့အားလုံးမှာတူညီနေတဲ့အချက်တစ်ချက်ကတော့လက်ရှိဘဝကိုဘယ်လိုအကျိုးရှိအောင်နေထိုင်မလဲဆိုတာပါပဲ။ဒီအတွက်သိနာလေတဲ့အကြောင်းအရာတွေကိုရှာဖွေကြမယ်၊ဖတ်ရှုကြမယ်။ကိုပြုပြင်ကြမယ်ခုစာအုပ်ရဲ့ရည်ရွယ်ချက်ကလည်းဒါပါပဲစိတ်အေးချမ်းမှုကိုလူတိုင်းလိုချင်တယ်စိတ်ပူပန်ရတယ်ဆိုတာကလည်းဗုဒ္ဓဘာသာဝင်တွေမှဖြစ်တဲ့ကိစ္စမဟုတ်ဘူးလူတိုင်းမှရှိတယ်အဲ့ဒါတွေကိုပြေပြောက်ချင်တာဒီလေဘယ်ဘာသာဝင်မဆိုအတူတူပဲဒီအတွက်ကိုယ့်ရဲ့စိတ်သဘောတွေကိုသိရှိနားလည်ပြီးအေးချမ်းတည်ငြိမ်အောင်ဘလို့နေထိုင်သင့်တယ်ဆိုတာကိုကျွန်တော်လေ့လာမိသလောက်ကျင့်သုံးမိသလောက်မျှဝေထားတာဖြစ်ပါတယ်အချိန်ပေးဖတ်ရကြိုနဲ့လိမ့်မယ်လို့တော့မျှော်လင့်ပါတယ်။ခုလိုစာအုပ်ဆယ်အုပ်ထုတ်နိုင်သည့်အထိအားပေးခဲ့ကြတဲ့စာဖတ်သူများအားလုံးကိုလည်းအထူးကျေးဇူးတင်ကြောင်းပြောပါရစေခင်ဗျာ။မေတ္တာဖြင့်ဒေါက်တာဖြိုးတီဟာရိုးရှင်းသောဘဝနေထိုင်မှု Minimalism Minimalism ဆိုတာ Living with less လို့နားလည်နိုင်ပါတယ်။သဘောကတော့ကိုယ်မှရှိသမျှအကုန်လှူတာမျိုးမဟုတ်ဘူး။တော်တဲ့သွားပြီးတဲတလုံးနဲ့နေဖို့ထီလည်းမဟုတ်ဘူးတတ်နိုင်တဲ့လောက်ပစ္စည်းနည်းနည်းနဲ့နေတာကိုခေါ်တာ living with none မဟုတ်ဘူး living with less တကယ်လိုအပ်တဲ့အရာတွေပဲခြံထားပြီးမလိုတာကိုစွန့်တဲ့သဘောလိုအင်စန္ဒတွေနောက်ကိုမလိုက်တဲ့သဘောပဲကျွန်တော်နဲ့ဗုဒ္ဓဝါဒဗုဒ္ဓအစုံအမတွေတရားတော်တွေကိုအရင်ထက်စာရင်ပို့ပြီးနာယူဖြစ်လာတဲ့အခါအရင်ကတိတ်လုံးလေးမရှိခဲ့တဲ့တရားထိုင်တာမျိုးတွေလှုပ်ဖြစ်လာတဲ့အခါပို့ပြီးလဲတွေးဖြစ်တယ်သိချစဉ်းစားဖြစ်တယ်ဒီတော့ဗုဒ္ဓအစုံအမတွေနဲ့ပတ်သက်တဲ့ကျွန်တော်ရဲ့နားလည်မှုတွေကလည်းအရင်နဲ့မတူတော့ဘူးအခုအဲ့ဒါတွေတည်းကတချို့ကိုပြောပြခြင်းနဲ့ကျွန်တော်တို့ကလေးဘွားကဆိုမိဘတွေကနေဩဃာတာတင်ပေးတယ်ဂါထာတွေတင်ပေးတယ်ဒါတွေရွတ်နိုင်တယ်ဆိုတော်လိုက်တာဆိုပြီးလူကြီးတွေကချီးကျူးကြတယ်ကုသိုလ်ရတယ်နှက်ကောင်းနှက်မြတ်တွေကစောင့်ရှောက်တယ်စံမေးပွဲဆိုစာရီမှတ်မိအောင်နှက်တွေကကူညီပေးတယ်အဆရှိတဲ့မတ်လုံးတွေနဲ့ပေါ့လေနောက်ကျကိုနဝင်းအဋ္ဌထံဝန်သားမျိုးတွေလှုပ်ဖြစ်တယ်ဖျားကုံတော့ကိုးပါးရဲ့အနက်အဋ္ဌပဲတိလားဆိုမသိဘူးတိလေအဲ့ဒါကိုနှလုံးသွင်းပြီးရွတ်တာမဟုတ်ဘူးတခါတလေဂိမ်းဆော်ရင်ဘောလုံးပွဲကြည့်နေရင်ကည12နာရီမထိုးခင်နေ့မကူးခင်လေအသေးအတန်ထရွတ်ရတာတောင်ရှိသေးတယ်အတိတ်ထံပြတ်မှာဆိုလို့စဉ်းစားကြည့်ရင်ဘာမှအတိတ်ပဲမရှိဘူးဗ
ဘဝမှာနေတဲ့ထိုင်တဲ့အခါမှာလည်းငရဲကိုကြောက်တယ်မိုးချိုးပြက်မာကိုကြောက်တယ်မြေမျိုးမာကိုကြောက်တယ်ဒီတော့ကိုဘလောက်ပဲအဆင်မပြေဖြစ်နေပါစေမိဘကိုပြန်မပြောရဲဘူးတခုခုဆိုငရဲကြီးမယ်ဆိုတာနဲ့ပဲကိုကိုကိုထိန်းကုတ်နေရတာများတယ်ဒါကြောင့်ငငယ်ကဖျားကိုးကွယ်တယ်ဆိုတာကုသူတို့လက်ရှိဘဝကံကောင်းဖို့တို့လိုလိုချင်တဲ့စိတ်ရဲ့ဘာဖြစ်မှညာဖြစ်မှဆိုတဲ့အကြောက်တရားရဲ့ကြောင့်သာကိုးကွယ်ခဲ့တယ်လို့ပြောရင်ပိုမှန်ပဲနောက်တစ်ခုကတော့ကံဆိုတဲ့စကားလုံးအဲ့ဒါကလည်းကံစီမံရပဲလေကံပေါ်ဘယ်တက်နိုင်မလဲဒီလိုစကားတွေပဲအများစုကြားခဲ့ရတယ်ချမ်းသာလဲသူကြိုးစားလို့မဟုတ်ဘူးအဲ့ဒါကံကောင်းလို့ဆင်းရဲလဲသူလောင်းကစားလုပ်လို့သုံးဖြုံးလို့မဟုတ်ဘူးသူကံမကောင်းလို့ဖြစ်တာပြောရရင်ကံဆိုတဲ့ကြိုတင်ချမှတ်ထားပြီးသားအရာတစ်ခုရဲ့အောက်မှာဘာမှမပြောင်းလဲနိုင်မလွန်ဆန်နိုင်ပဲရှင်တန်နေရတဲ့တရားတွေလို့ကိုကိုကိုထင်းနေခဲ့ကြတယ်အဲ့လိုကံကအရာရာစီမံထားတယ်ဂါထာတွေရွတ်ရင်ဆုတောင်းရင်လိုချင်တာရတယ်အန်ဒရေကင်းနေဆိုတော့ဗုဒ္ဓဝါဒရဲ့တကယ်အနှစ်သာရကပြောင်းနေပြီအဲ့ဒီကနေမှတဆင့်ကံကောင်းဖို့ပေတယ်မေးတယ်ရရရချေတယ်နတ်ကိုကွယ်တယ်ဒါတွေပါဆက်လုပ်ဖြစ်လာရောနောက်ပြီးတခြားဘာသာတွေမှာကလူလူချင်းစောင့်ရှောက်ဖို့မေတ္တာထားဖို့ ਨੇ ပတ်သက်ပြီးဆုံးမထားတာတွေအများကြီးရှိတယ်အဲ့ဒါတွေကိုလိုက်နာကျင့်သုံးကြတယ်ဒီခါသူတို့နိုင်ငံသူတို့ဒေသတွေဟာငြိမ်းချမ်းကြတယ်တာယာကြတယ်လူတွေကိုကြည့်လိုက်ရင်လည်းပြုံးရွှင်အေးချမ်းနေတာပဲဗုဒ္ဓဘာသာဝင်တွေကြတော့ကံကအရာရာစီမံတယ်လို့သာယုံနေကြတာကံကောင်းဖို့သာဆုတောင်းနေကြတာမေတ္တာဂရုဏာမုဒိတာဥပေက္ခာဆိုတဲ့ဗမဆိုတရား၄ပါးကျင့်သုံးနေထိုင်မှုကြအတော်လေးအတွေ့ရနေတယ်ဒါဖြင့်ဗုဒ္ဓဘာသာမှာရောအဲ့လိုဆုံးမထားတာတွေမရှိဘူးလားဆိုရှိတာပေါ့ဥပမာတခါကယဟန်တပါးဝန်းတွေသွားတော့ပြုစုမဲ့သူမရှိဘူးအဲ့ဒီအခါမြတ်စွာဘုရားကကိုတော်တိုင်သွားပြုစုတယ်ပြီးတဲ့အခါဟောတယ်နာဖျားနေတဲ့သူကိုပြုစုစောင့်ရှောက်ခြင်းဟာငါဖျားကိုပြုစုစောင့်ရှောက်တာနဲ့အတူတူပဲတဲ့ဒီထက်ရှင်းတာမရှိတော့ဘူးဒါပေမဲ့အနာကြီးယောဂတဲ့တွေဖြစ်တယ်အိတ်ဆိုင်တွေဖြစ်တယ်မျက်စိမမြင်စွန့်အနာမချခလေးတွေမွေးလာတယ်ဘသူတွေစောင့်ရှောက်နေတာများလဲကြည့်ကြည့်မြင်မိသလောက်ဗုဒ္ဓဘာသာဝင်တွေအတော်လေးနေတယ်နောက်ပြီးအလှလှုပ်တယ်ဆိုပါတော့ဗုဒ္ဓဘာသာမှာအမျက်ဆုံးအလှကဘာလဲဆိုတရားအလှဓမ္မဒါနတဲ့တော်တော်များများသိကြတယ်ဘာလို့အမျက်ဆုံးဖြစ်နေတာလဲရောစဉ်းစားမိဘူးလားဘာဖြစ်လို့လဲဆိုတော့တဲ့လူတယောက်ဟာတရားနာလိုက်ရတယ်ဆိုသူ့စိတ်ကကြည်လင်သွားတယ်အေးချမ်းသွားတယ်ဒီတော့ကောင်းတာတွေပဲလုပ်တော့တယ်အလှူတွေလုပ်တယ်သီလဆောင်ထိန်းတယ်ကုသိုလ်ရတယ်ဒီဘက်ကပေးလှူလိုက်တဲ့လူကဘာမှမရောတရားနာလိုက်ရတဲ့သူကတော့အကျိုးတွေအများကြီးရသွားတယ်သူ့ကိုအင်ကြီးလူရင်ဒါပဲဝေရမယ်အစားအစာလူရင်ခဏပဲစားရမယ်တရားအလှကြသူ့တသက်လုံးကောင်းတာတွေပဲလှုပ်သွားစေတယ်ဆိုလိုတာကအလှကံပုံကမှရတဲ့အကျိုးကျေးဇူးကိုကြည့်ပြီးအကျိုးအများဆုံးမှုဒါကအမျက်ဆုံးအလှလို့ပြောတာအလှတစ်ခုရဲ့တန်ဖိုးဆိုတာပေးလှတဲ့သူကဘလောက်ပေးလိုက်ရတယ်ဆိုတာနဲ့တိုင်းတာမဟုတ်ဘူးအလှကံပုံကဘလောက်အကျိုးရှိသွားတယ်လဲနဲ့တိုင်တာကဲကျွန်တော်တို့ဘာလုပ်ကြလဲမိဘမဲ့ကြောင်းတွေဒုက္ခတဲ့စခန်းတွေကိုအဝတ်အစားလှူမယ်ကိုယ့်အိမ်မှာပိုနေတဲ့အဆုပ်အပြက်တွေလှူလိုက်တယ်ဟေးငါတို့လှူလိုက်နိုင်ပြီကွာပေါ့မဟုတ်ဘူးကိုကသာလှူလိုက်တယ်ကုသိုလ်ရတယ်ဆိုပြီးပြောနေတာအလှကံပုံကိုကအဝတ်စုပ်တွေရလိုက်တာအဲ့ဒါမြတ်စွာဘုရားတိုက်တွန်းတဲ့အလှလှုပ်ပုံမျိုးမဟုတ်ဘူးပြောင်းဝဲနေတဲ့ဇေဒီမှာရွှေသင်္ကန်းကတ်တာတွေမလိုအပ်တဲ့နေရာမှာဖျားတဲတာတွေနဲ့လဲဆက်ဆက်စဉ်းစားကြည့်ဘသူ့အတွက်ရည်ရွယ်ပြီးလှူနေတာတွေလဲဆိုတာဒါကြောင့်လဲကျွန်တော်တို့လောက်လှူတဲ့လူမရှိသလိုကျွန်တော်တို့လောက်စင်းရဲတဲ့လူလဲမရှိဖြစ်နေတာပေါ့ဘုရားဟောကြားခဲ့တဲ့အထဲမှာဒီလိုမျိုးအခြေခံကျတဲ့တရားတော်တွေအများကြီးပဲဘဝမှာလူတော်လူကောင်းဖြစ်အောင်ဘယ်လိုနေရထိုင်ရမလဲလူအချင်းချင်းဘယ်လိုစောင့်ရှောက်ရမလဲစီးပွားဥစ္စာဘယ်လိုရှာရမလဲဘယ်လိုသုံးစွဲရမလဲစသဖြင့်ဟောကြားခဲ့တယ်
သို့သောဒါရီကဗုဒ္ဓဘာသာဝင်တွေကြားမှာခုနကဂါထာတို့ပရိတ်တို့လောက်ပြန့်နှံ့မှုမရှိဘူးဒီလိုပြောလို့မရွတ်ဖက်မပူဇော်ရဘူးလည်းမဆိုလိုပါဘူးအဲ့လိုရွတ်ချင်းမှာလည်းအကျိုးကျေးဇူးတွေရှိတယ်စိတ်ကြည်လင်သွားမယ်မကောင်းတဲ့ကိစ္စတွေမတွေးမိတော့ဘူးသို့သောရယူလိုမှုကြောင့်ရွတ်တာချက်စာရင်အတိအပယ်ကိုသိပြီးမှပူဇော်ဂုဏ်ပြုတဲ့အနေနဲ့ရွတ်တာကောင်းတာပေါ့ရွတ်လဲရွတ်ဖျားအဆုံးအမတိုင်းလဲကြင့်ကြံနေထိုင်မယ်ဆိုပုံပြည့်စုံတာပေါ့ဥပမာမြစ်တာတုတ်ဆိုရွတ်နေကြတာပဲတကယ်တမ်းပုံအရေးကြီးတာကကိုယ်စိတ်ထဲမှာမြစ်တာတရားတွေပွားများနေအောင်တွေ့ရစုံရသူတိုင်းကိုမြစ်တာထားနိုင်အောင်ကြိုးစားဖို့ပဲသို့သောအများစုကတော့ရွတ်မယ်ဒီအတွက်ကုသိုလ်ရမယ်စီးပွားလက်လာပပေါ်များမယ်လူချစ်နှက်ချစ်ခံရမယ်ဒီလိုရည်ရွယ်ချက်တွေနဲ့ပဲလုပ်နေကြတာများတယ်အဲ့လိုငယ်တုန်းရွယ်တုန်းမှာဂါထာတွေရွတ်ကံကောင်းဖို့ဆုတောင်းလုပ်လာရာကနေဟောအသက်လဲကြီးသွားရောချက်ချင်းအနိစ္စဒုက္ခအနတ္တာဆိုတဲ့စကားလုံးတွေပြောလာကြရောဒါကြောင့်ဗုဒ္ဓဘာသာဟာစိတ်ညစ်စရာကောင်းတယ်ဒုက္ခတွေမမြဲတာတွေပဲဟောနေတာလို့မြင်နေသူရဲ့ဗုဒ္ဓဘာသာဆိုတာဂါထာတွေပရိတ်တွေရွတ်ဖျားရှစ်ခိုးနီးပေါင်းစုံရှစ်ခိုးပြီးကံကောင်းအောင်ဆုတောင်းရတာလို့မြင်တဲ့သူရဲ့ကခက်များများဖြစ်လာတာအဲ့ဒါရဲ့ရလက်အနေနဲ့ဗုဒ္ဓဘာသာဝင်တွေဟာနံပါတ်1ပြင်းတယ်ဘဝကိုစူးစမ်းအားထုတ်ရမယ့်အစားကံကောင်းဖို့ကိုပဲဆုတောင်းနေကြတာကိုယ်တိုင်ထက်ဘေးတင်ရတရာနတ်တွေကိုပူပြီးအားကိုတယ်နံပါတ်2ဂါထာရွတ်တာများတယ်အဲ့လိုသာများများရွတ်နိုင်ရင်ချမ်းသာပြီးကံကောင်းပြီးအန်ဒရယ်ကင်းပြီးဒီလိုယူဆကြတယ်အဲ့ဒီကနေမှပိုဆိုးလာရင်ဖျားဟောတဲ့ပရိတ်တွေရွတ်ယုံနေတဲ့အားမရတော့ဘူးလက်မှာအပတ်ပေါင်းစုံပတီးပေါင်းစုံပတ်တယ်လက်ဘဲမှာဆွဲတယ်လက်မှာဆွတ်တယ်ဒါကချမ်းသာစေတဲ့အဆောင်ဒါကတော့ဘေးကင်းစေတဲ့အဆောင်ပေါင်းများစွာဖြစ်လာတယ်နံပါတ်3လူလူချင်းမြစ်တာမထားတတ်ဘူးမဆောင်ရှောက်တတ်ဘူးအလှူတောင်မှအလှူခံပုံကိုအတွက်ရည်ရွယ်ပြီးမလှူတတ်ဘူး။ကပီးထိုးခြင်းရတာနဲ့အလှူခံဖြတ်ပိုင်းရမှကျေနပ်တာနဲ့နာမည်ကြီးပုံကိုကိုမှလှူခြင်းတာနဲ့ဖြစ်နေကြတာ။နံပါတ်4အသက်ကြီးလာရင်အလိုလိုနေရင်တရားရသွားတယ်လို့ထင်တယ်။ဒါနသီလမရှိဘဲဘာဝနာပွားတယ်။သီလသမာဓိမရှိဘဲပညာရှာတယ်ဝိပဿနာအားထုတ်တယ်။ကိုယ့်ရဲ့နေ့စဉ်နဲ့အမျှဆက်ဆံနေရတဲ့လူတွေအပေါ်မှာတောင်မြစ်တာမထားနိုင်ကောင်းကောင်းမဆက်ဆံနိုင်ကြုံတွေ့ရသမျှကိုယောနိသောမနတိကာရအင်္ဂလိပ်လိုပြောတော့ positive thinking မှန်ကန်စွာနှလုံးမသွင်းနိုင်ပဲတရားစခန်းဝင်ကြတယ်အဲ့တော့ဘာထူးလဲဆိုဘာမှမထူးဘူးလို့ပဲဖြေရမှာပဲမထူးတဲ့အပြင်ငါတို့ဖြင့်တရားစခန်းဝင်ခဲ့ပြီဘယ်ဆရာတော်ကြီးရဲ့တရားကိုနာယူခဲ့ပြီဘလောက်လူဒန်းခဲ့ပြီဆိုပြီးတော့မန်ပိုတက်လာနိုင်သေးတယ်ဒါကအများစုလားအနည်းစုလားတော့ကျွန်တော်လဲသူတေသနာလုံမထားတဲ့အတွက်ရာဂိုင်းလုံးအတိအကျမပြောနိုင်ဘူးသို့တော့ကျွန်တော်ပတ်ဝန်းကျင်မှာမြင်မိတွေ့မိသလောက်အဲ့ဒီအတိုင်းဖြစ်နေတာများတယ်ဒါဖြင့်ဗုဒ္ဓဝါဒဆိုတာပါလဲကျွန်တော်နားလည်တဲ့အတိုင်းရှင်းပြမယ်တကယ်တော့ဗုဒ္ဓဝါဒဆိုတာတဘာဝတရား universal truth ပဲဒါကိုရှာဖွေတွေ့ရှိပြီးဟောကြားခဲ့လို့ကျွန်တော်တို့သိခွင့်ရတယ်ဒီအတွက်မြတ်စွာဘုရားကိုကိုးကွယ်တယ်သူအဆုံးအမအတိုင်းလိုက်နာနေထိုင်နေကြင့်ကြံအားထုတ်တယ်တိတ်ကိုမှကြီးညိုလာတဲ့အခါသူ့ရဲ့ဂုဏ်တော်တွေကိုပူဇော်တယ်ပရိယွတ်တယ်ပေါ့လူတစ်ယောက်ကိုတိတ်သဘောကျလေးစားလာရင်သူ့အကြောင်းထုတ်ဖော်ပြောသလိုပဲကံကံဤအကျိုးဆိုတာအမြဲတမ်းမှန်းနေမဲ့သဘာဝတရားပဲကိုယ်ဒါလုပ်တယ်ဒါရဲ့တူသောအကျိုးကိုပြန်ခံစားရမယ်မြတ်စွာဘုရားကနေသူကတော့ကောင်းတယ်သူ့ကိုဒါလုပ်ပေးလိုက်သူကတော့ဖြင့်ဆိုးတယ်သူ့ကိုတော့အပြစ်ပေးလိုက်ဆိုပြီးကောင်းငင်ဘုံကနေဆုံးဖြတ်ပေးနေတာမဟုတ်ဘူးဒါသဘာဝတရားပဲဒါကိုရှာဖွေတွေ့ရှိပြီးကျွန်တော်တို့ကိုဟောခဲ့တာသူကိုယ်တိုင်ဒီပင်လျင်ဒီသဘာဝကိုမလွန်ဆန်နိုင်ဘူးဘယ်နိုင်ငံဘယ်ဒေသကဘယ်လူမျိုးမဆိုလဲမလွန်ဆန်နိုင်ဘူးဒီအကျိုးလိုချင်လားဒီအကြောင်းတရားကိုရအောင်လုပ်ဆံမင်းပွဲအောင်ချင်လားစချက်နိဗ္ဗာန်ရောက်ချင်လားတရားအားထုတ်အဲ့လိုအားထုတ်နိုင်အောင်တမာတိတည်ဆောက်နိုင်အောင်သီလစောင့်ထိန်
ကိုဘဝတိုးတက်ဖို့ကနေနောက်ဆုံးပန်းတိုင်နိဗ္ဗာန်ရောက်ဖို့အထိအကုန်လုံးသည်အကြောင်းနဲ့အကျိုး cause and effect ပဲ။ဒါကြောင့်ဗုဒ္ဓဘာသာမှာဆုတောင်းတယ်ဆိုတာမရှိဘူး။ကိုယ်လုံရဲ့တူသောအကျိုးကိုပြန်ခံစားရမှာပဲ။ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်။တကူးတကဖျားရှိမှဆုတောင်းမနေနဲ့။မကောင်းတာလုပ်ပြီးရင်လည်းရရချေးမနေနဲ့။တနေ့ပြန်ခံရမှာပဲ။အဲ့လိုပဲဖျားရိုက်တယ်ဆိုတာမရှိသလိုဖျားမရတယ်ဆိုတာလည်းမရှိဘူး။အားလုံးဟာကိုယ်လုပ်တဲ့လုပ်ရရဲ့အကျိုးဆက်ကိုပဲစံစားခံစားကြရမှာပဲ။မမြဲခြင်းသဘော၊ဆင်းရဲခြင်းသဘောတွေ၊အိုခြင်း၊နာခြင်း၊ပေခြင်းတွေဒါတွေဟာလည်းဘယ်သူမှမလွန်ဆန်နိုင်တဲ့သဘာဝတရားတွေပဲလေ။သစ္စာလေးပါ၊ပဋ္ဌာန်း၊ပရိစ္ဆတ်သမုပ္ပါဒ်အကုန်လုံးကဒီသဘာဝတရားတွေကိုကြီးဟောခဲ့တာပဲ။ဒီလိုနားလေသဘောပေါက်လာတဲ့အခါနံပါတ်1ဖျားကြော့ရတာအရင်နဲ့မတူတော့ဘူးငငယ်ကလို့တကိုးရှိလို့တခုခုလိုချင်လို့ရှစ်ခိုးတာမျိုးမဟုတ်တော့ပဲကြည်ညိုတဲ့စိတ်နဲ့ကြော့ဖြစ်လာတယ်နံပါတ်2ကိုလှုပ်နေတဲ့လုံရက်တွေကိုပိုနားလေလာတယ်ရည်ရွယ်ချက်ကိုဦးစားပေးတတ်လာတယ်ဥပုပ်ဆောင်ရတာကိုကုသိုလ်ရတဲ့အလုတ်တတ်တတ်ထက်ကိုဘဝနေနီးလို့ခံယူကျင့်သုံးပြစ်လာတယ်ငငယ်ကဆိုဥပုပ်ဆောင်နေတော့မတော်တဆတချင်းညီးမိရင်တော့ပါပြီငါတော့ဥပုပ်ကျိုးပြီကုသူမရတော့ဘူးပေါ့တကယ်တမ်းကျကုကုကုတတ်မှတ်တဲ့စိတ်သူတပားကိုကိုတတ်မှတ်လာအောင်လှုပ်ချင်တဲ့စိတ်တွေနေသွားအောင်အမှုမဲ့အမှတ်မဲ့လုံးမိတာမျိုးတွေမရှိတော့အောင်တတိနဲ့နေခိုင်းတာစောင့်ထိန်ခိုင်းတာမှန်ကြည့်မိတယ်ကုကုကုတွေ့ပြီငါလှတယ်ချောတယ်စသဖြင့်တွေးမိသွားတယ်အဲ့ဒါဘာကိုပြလဲဆိုတော့တတ်မှတ်စိတ်တွေရှိနေသေးတာကိုပြတာပဲဥပုပ်ကြိုးတာမကြိုးတာကုသိုလ်ရတာမရတာထားမှန်တော့မကြည့်မိလို့ဒီနေ့ဥပုပ်မကြိုးဘူးနတ်ဖန်ကြခြေသေးလက်သေးတွေသွားဆိုးပေါင်းတွေတင်လုံနေရင်ရောဘာထူးလဲအဓိကကအဲ့ဒီစိတ်တွေလုံးဝကုန်မသွားတော့တိုးမလာအောင်တဖြည်းဖြည်းလျော့လျော့သွားအောင်ကြိုးစားရမှာအဲ့လိုရည်ရွယ်ချက်ကိုနားလည်လာတော့ဘာလုံလုံအရသာရှိလာတယ်နံပါတ်3ကံကံဤအကျိုးဆိုတဲ့တဘာဝတရားကိုဘသူမှမလွန်ဆန်နိုင်တဲ့အတွက်ကိုယ်လုံရက်ကောင်းအောင်ပဲကိုဂိယူစိုက်တော်တယ်။တင်ကောင်းလျင်ကျွန်ုပ်မစိုးပါဆိုတာမျိုးမပြောတော့ဘူး။ तू ကောင်းကောင်းမကောင်းကောင်းကိုကောင်းမယ်။ဘာလို့ဆိုတော့ तू မကောင်းရင်အဲ့ဒီအကျိုးကို तू ပြန်ခံရမယ်။ကိုကောင်းရင်လည်းအဲ့ဒါနဲ့တူသောအကျိုးကိုကိုပြန်ခံစားရမယ်။ကြည့်တော့ဘသူကိုမစိုးစေတနာထားတတ်လာတယ်။အကောင်ဆုံးဆက်ဆံပေးတတ်လာတယ်ဒီနေရာမှာသူမကောင်းတဲ့ကိုယ့်ဘက်ကကောင်းပေးလိုက်ဆိုတာကလူတကာကိုအန်ဒရယ်ပေးနေတဲ့သူကိုဒီအတိုင်းလွတ်ထားပေးရမယ်လို့ပြောတာမဟုတ်ဘူးနော်ဒီလူကိုဖမ်းဆီးလိုက်ခြင်းကတခြားလူတွေအများကြီးအတွက်အကျိုးရှိစေမယ်ဆိုတိုင်တန်းရမယ်ဖမ်းရမယ်အရေးယူရမယ်ကျွန်တော်ရေးထားတာကနေ့စဉ်လူနေမှုဘဝနဲ့ပတ်သက်လို့ပဲပြောတာသူအကုသို့သူအကျိုးပေးလိမ့်မယ်ဆိုပြီးမတရားမှုကိုလက်ပိုက်ကြည့်နေဖို့မဟုတ်ဘူးနံပါတ်၄မမြဲခြင်းသဘောကိုသိထားတော့မမျော်လင့်ထားတာတွေဆုံးရှုံးမှုတွေနဲ့ကြုံရတဲ့အခါပိုရင်ဆိုင်နိုင်လာတယ်ခံနိုင်ရရှိလာတယ်တကယ်တော့မမြဲခြင်းတရားဆိုတာမြဲမှမမြဲတာလေဘာလို့ကြိုးစားနေမလဲဆိုပြီးပြင်းရည်နေဖို့မဟုတ်ဘူးရရှိပိုင်ဆိုင်နိုင်အောင်ကြိုးစားစင်ပါလေတမာအာဇီဝကြကြကြိုးစားမယ်ပိုင်ဆိုင်နေတော့မှလည်းသူများနဲ့ညှဝေတယ်လှူဒန်းတယ်ဆုံးရှုံးလိုက်ရချိန်မှလည်းတောကတွေအကြီးအကျယ်ရောက်မနေဘူးအလွယ်တကူလက်သင့်ခံနိုင်တယ်ရှေ့ဆက်နိုင်တယ်အကောင်းလောကဒဏ်တွေဖြစ်တဲ့ချမ်းသာခြင်းအချွေအယံပေါ်ခြင်းလက်လာဘပေါ်များခြင်းချီးမွမ်းခံရခြင်းတွေနဲ့ပတ်သက်ရင်လည်းဒီလိုပဲဒါတွေရဖို့မရရတဲ့နည်းနဲ့မဟုတ်တာတွေလုပ်ပြီးမကြိုးစားတော့ဘူးရလာတဲ့အခါမှလည်းမမတက်ဘူးမတော်တဆအဲ့ဒါတွေမရှိတော့ဘူးဆိုတဲ့အခါမှာလည်းကြည်ကွဲမနေတော့ဘူးပူလောင်မနေတော့ဘူးတကယ်တော့ဗုဒ္ဓဝါဒဆိုတာဘဝတစ်ခုကိုဘယ်လိုနေထိုင်ဖြတ်သန်းသင့်တယ်ဆိုတဲ့ဘဝနေနည်း way of life ကိုသင်ပေးတာပါဒါတွေကိုအပေါ်ယံမဟုတ်ဘဲသိချလေ့လာပြီးလက်တွေ့အသုံးချမယ်ဆိုတန်ဖိုးရှိတဲ့အေးချမ်းတဲ့လူဖြစ်ရကြိုးနဲ့တဲ့ဘဝကိုပိုင်ဆိုင်နိုင်ကြမှာဖြစ်ပါတယ်ဗုဒ္ဓဘာသာဝင်မဖြစ်ချင်တော့ဘူးလေလားမကောင်းတဲ့လူတွေကဘဝမှာအဆအဆအယားအယားအဆင်ပြေအောင်မြင်နေပြီ
ကောင်းတဲ့သူတွေကကြီးဒုက္ခရောက်အခက်အခဲဖြစ်နေတာကိုမြင်ရတဲ့အခါတော်တော်များများကမချစ်တင်ခဲ့ပြောတတ်ကြတယ်။ဝိဆိုတာတကယ်ရောရှိရလား။ဗုဒ္ဓဘာသာတော်မကိုးဝယ်ကျင်တော်ဘူးစသည်ဖြင့်ပေါ့လေ။ဒီအတွက်မိခွန်းလေးနှစ်ခုကိုကိုကိုပြန်မေးကြည့်ဖို့တိုက်တွန်းချင်ပါတယ်။နံပါတ်1အဲ့လိုမကောင်းတဲ့လူတွေအတွက်နဲ့ဖျားအစုံးမကိုပစ်ပယ်တော့မလို့လား။ကိုယုံကြည်ချက်ကအဲ့လောက်ပဲခိုင်မာမှုရှိလာလား။ဗုဒ္ဓဘာသာကိုတချို့ကလည်း philosophy လို့ပြောတယ်။တချို့ကတော့လက်တွေ့လှုပ်ဆောင်ရတဲ့အလေ့ကျင့် practice တွေလို့ပြောတယ်။ကျွန်တော်ကတော့လက်တွေ့နဲ့ယုံကြည်မှုပေါင်းစပ်ထားတယ်လို့ခံယူတယ်။ဘာကိုယုံရမလဲဆိုတော့၁ကိုပြုသည့်ကံပဲ့တန်တန်ကိုထံပြန်လာမည်ဆိုတဲ့ကံကံဤအကျိုးရဲ့၂ရှေးဘဝနောက်ဘဝရှိတယ်ဆိုတဲ့တန်တရားရဲ့ကံကံဤအကျိုးကိုပဲယုံပြီးတန်တရာကိုမယုံရင်ခုလိုပဲမကောင်းတဲ့သူတွေကကောင်းစားကောင်းတဲ့သူတွေကဒုက္ခရောက်နေတာကိုမြင်တဲ့အခါစိတ်တွေယိုင်သွားလိမ့်မယ်ဗုဒ္ဓအစုံအမတွေတိုင်းကြင့်ကြံနေထိုင်ရင် practice လုပ်ရင်ဒီဘဝမှာတင်စိတ်အေးချမ်းတာလူကောင်းသူကောင်းဖြစ်လာတာဒါတွေမှန်တယ်သို့တော့ဘဝနဲ့ပတ်သက်တဲ့မိကုံးတွေကိုကြည်လည်အောင်ဖြေဆိုနိုင်ဖို့ဆိုရင်တော့ဒီလိုယုံကြည်မှုတွေလိုအပ်တယ်ကျွန်တော်အနေနဲ့ဒါကိုစပြီးရှင်းရှင်းလင်းလင်းသဘောပေါက်ခဲ့တာကတော့ရှစ်တန်းနှစ်ကိုရင်ဝတ်တဲ့အချိန်ပဲအဲ့ဒီတုန်းကဖုံးဖုံးကဟောတယ်သူ့ဘလူလင်းဆိုတဲ့လူတယောက်ကတခါတော့မြတ်စွာဘုရားကိုမေးလျှောက်တယ်တဲ့သူလူတွေကိုလိုက်လေ့လာကြည့်တယ်ပေါ့နော်အဲ့ဒီအခါချမ်းသာတာဆင်းရဲတာလှတာမလှတာအချွေအယံနေတာညားတာပညာတက်တာမတက်တာစသည်ဖြင့်ကြွားချားနေကြတယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုပြီးမေးတယ်အဲ့ဒီမှာကျွန်တော်အုံနောက်ကိုလှုပ်နှိုးလိုက်တယ်လို့ဖြစ်သွားတယ်။ဒီလူလင်လိုပဲလိုက်စဉ်းစားမိတယ်။ချမ်းသာတယ်ဆိုတာကတော့လက်ရှိဘဝမှာကိုယ်ဘလောက်ကြိုးစားအားထုတ်တလဲနဲ့လဲဆိုင်သေးတာပေါ့လေ။သို့တော့ဘာလို့သူကြဒီမိဘစီဝင်စားပြီးငါကြဒီမိဘစီလူလာဖြစ်ရတယ်လဲ။ဒီမိဘကနေပဲမွေးလာတာချင်းအတူတူရုပ်ချောတာမချောတာကဘာလို့ကွဲပြားနေတာလဲ။ဒီအခါမှာကံကံဤအကျိုးနဲ့ရှိဘဝနောက်ဘဝဆိုတာကိုကျွန်တော်တေးသေးချာချာလေးစပြီးယုံကြည်လာခဲ့တယ်ပေါ့နောက်ပိုင်းအရွယ်ရောက်လာတော့လေကံအကြောင်းကိုပူနားလေလာခဲ့တယ်ကျွန်တော်ဘဝမှာကောင်းတာလုပ်ပါလျက်နဲ့မကောင်းတာတွေအများကြီးကြုံခဲ့ရဘူးတဲ့အဲ့လိုအခိုက်အတန့်တွေမှာလေဒီယုံကြည်ချက်နဲ့ပဲရှေ့ဆက်ခဲ့တာအော်ငါအရင်ဘဝကဘာတွေလုပ်ခဲ့လဲမှမသိတာဆိုတဲ့စိတ်နဲ့ပေါ့ဒါကြောင့်လေလောကကိုငါအရွယ်တိုင်ပဲကောင်းတာလုပ်လဲမကောင်းတာပဲဖြစ်မှာတော့မကောင်းတာတွေကြီးပဲလုပ်တော့မယ်ဆိုတဲ့စိတ်တွေဝင်မလာခဲ့တာပါမဟုတ်တာလုပ်ပြီးချမ်းသာနေတဲ့သူတွေဆိုလဲကျွန်တော်တို့ကသာအဝေးကကြည့်လို့စိတ်ချမ်းသာနေတယ်ထင်ကြတယ်လူဆိုတာကိုယ်အနာပဲကိုယ်ပိုသိတာကိုသူတို့တွေရောဘာတွေဖြစ်နေလဲဘလောက်တောင်ပူလောင်နေမလဲကိုယ်မှမသိတာတကယ်တော့လေမဟုတ်တာလုပ်ထားသူတွေဟာဘလောက်ပဲသူတို့ကိုသူတို့ညားနေပါစေစိတ်ကမအေးချမ်းဘူးမတည်ငြိမ်ဘူးကိုယ်တိုင်လည်းနည်းနည်းလောက်ဖြစ်ဖြစ်တော့မဟုတ်တာလုပ်ဖူးကြမှာပါအဲ့ဒီအခါပြန်စဉ်းစားကြည့်ဘသူမှမသိတာတော့ကိုယ့်ဟာကိုယ်သိပြီးစိတ်ကမလုံဘူးနော်ဆိုရှယ်မီဒီယာမှာများ post တစ်ခုခုတွေ့ရဆိုငါများစောင်းရည်တာလားသူများသိနေတာလားဆိုပြီးထင်မိကြသေးတာဒါကြောင့်ကျွန်တော်ကတော့အဲ့လိုမကောင်းတဲ့သူတွေပန်းပန်နေတာမြင်ရယုံနေတော့တတ်တက်လုံးယုံကြည်လာတဲ့ဗုဒ္ဓအစုံးမတွေကိုစွန့်ပစ်လိုက်เสียအကြောင်းမရှိဘူးညကန်းယုံကြည်ခိုင်းနေတာလည်းမဟုတ်ဘူးကိုကိုယ်တိုင်ဖြစ်ဖြစ်ကိုပတ်ဝန်းကျင်မှာမြင်နေရတာတွေကိုဖြစ်ဖြစ်ခုနကသူ့ဘလူလင်လို့မေးကြည့်လိုက်ဘာလို့တချို့ကလေးတွေမွေးကလေးကယောဂပါလာရတယ်လဲကားမောက်တာတစည်းလုံးမှာဘာလို့သူတယောက်တည်းတည်သွားရတာလဲဒီလိုလက်ရှိဘဝကိုလှုပ်ရမ်းတဲ့မဆိုင်တဲ့ကိုထိန်းချုပ်လို့မရတဲ့ကိစ္စတွေဖြစ်လာတဲ့အခါကျွန်တော်တို့မသိနိုင်တဲ့အရာတစ်ခုခုတော့ရှိနေပြီဆိုတာသဘောပေါက်လာလိမ့်မယ်။အဲ့ဒါဒီဖျားဟောတဲ့ကံကံဤအကျိုးနဲ့တန်တရာဆိုတာပဲပေါ့။နံပါတ်1ကိုဘဝကိုဘလို့ဖြတ်တန်းခြင်းတလဲ။ကိုဘဝမှာဘလို့အရာတွေကိုတံပိုးထားတလဲ။ဟုတ်ပြီ။မင်းပြောတဲ့ရှေးဘဝနောက်ဘဝတွေကံတွေငါမယုံဘူးကွာ။ Okay ရတယ်မယုံနဲ့ရှင်ဝံလို့လေတက်တည်ပြเสียမလို့ဘူးတကိုးနဲ့ဖန်ဆင်းပြီးလေဒါကမင်းအရင်ဘဝဒါကငရဲဟိုမှာ
ဘသူတော့ဘလို့မကောင်းမှုတွေလုပ်ခဲ့လို့ခုပြန်ခံနေရတာဒါမျိုးတွေလည်းကျွန်တော်မလုပ်နိုင်ဘူးဒါဖြင့်ပြန်မေးမယ်ကံဆိုတာလည်းမယုံဘူးနောက်ဘဝရှိတယ်ဆိုတာလည်းမယုံဘူးဒါဆိုမင်းလူတတ်မလားမတိန်ကျင်မလားသူများပစ္စည်းလူရမလားသူများမျက်ရည်ပေါက်ကြီးငယ်ကြပြီးမှစားရတဲ့ထမင်းမျိုးမင်းမျိုးကြမလားဟာဒီလိုတော့လည်းဘယ်လုပ်မလဲဆိုပြီးဖြစ်ကုန်ကြရောကျွန်တော်ဆိုလည်းမလုပ်ဘူးကို့ဘဝကိုအဆင်အတန်းရှိရှိနဲ့ပဲဖြတ်တန်းသွားခြင်းနဲ့လူတွေကိုတတ်နိုင်တဲ့လောက်ကူညီမယ်လှူဒန်းမယ်ဖြူဖြူစင်စင်အတက်မွေးမယ်တကယ်တော့ဗုဒ္ဓဘာသာဝင်ဖြစ်မှလူကောင်းဖြစ်တာမဟုတ်ဘူးဆိုတာလေးလည်းသိစေခြင်းနဲ့ငငယ်ကတော့ဗျာရေရိုးသားသားပြောရရင်ကံကိုမယုံတဲ့သူဆိုအယူမှားနေသူမကောင်းတဲ့သူမိစ္ဆာဒိဋ္ဌိပဲပေါ့လေဘာသာအယူအဆအရတော့ဒီလိုပဲကိုနဲ့မတူဘူးဆိုအယူလွဲနေသူလို့သတ်မှတ်ကြတာပဲပေါ့နောက်တော့ဒါဟာအတော်လေးမှားမှန်သဘောပေါက်လာတယ်ကံဆိုတာကိုမယုံဘူးတန်တရာကိုလည်းမယုံဘူးဖယားသခင်ဖန်ဆင်းတယ်လို့ယုံတယ်ဒီအတွက်ဖယားသခင်ရဲ့အဆုံးအမအတိုင်းကြင့်ကြံနေထိုင်တယ်မေတ္တာဂရုဏာထားတယ်လူတွေကိုကူညီတယ်လိုအပ်နေသူတွေကိုစောင့်ရှောက်တယ်ဒါဆိုရင်ရောသူဟာလူကောင်းတယောက်လူအဖွဲ့အစည်းအတွက်အကျိုးပြုတဲ့လူတယောက်မဟုတ်ဘူးလားကံလဲမယုံဖယားသခင်လဲမယုံဘာသာမဲ့အဖြစ်ခံယူတယ်သူ့ဘဝကိုသူယုံကြည်တဲ့ကိုကျင့်တရားစံနှုန်းတွေအတိုင်းနေထိုင်တယ်ဒါဆိုရင်သူရောတန်ဖိုးရှိတဲ့သူပဲမဟုတ်ဘူးလားတချို့ကဗုဒ္ဓဘာသာဝင်လို့တော့အမိခံထားတယ်ဖယားအဆုံးအမတိုင်းမနေဘူးကိုကောင်းစားဖို့ဆိုကြံတဲ့လူဘသူဘာဖြစ်ဖြစ်ဂရုမစိုက်ဘူးဘာမဆိုလှုပ်ရဲတယ်ကိုကိုကိုရှက်ချင်းဆိုတဲ့ဟိရိယောသူတပားကိုရှက်ချင်းဆိုတဲ့အောက်တပယောမရှိဘူးတကယ်တော့ဒီလိုလူမျိုးတွေကမှလူအတိုင်းအဝိုင်းအတွက်အန္တရာယ်ကြီးတဲ့မိစ္ဆာဒိဋ္ဌိအစစ်လို့ပြောရမယ်ဒါကြောင့်ကံလည်းမယုံတော့ဘူးတန်လျာလည်းမယုံတော့ဘူးဆိုရင်တောင်ကို့ဘဝမှာဘာကိုတန်ဖိုးထားတယ်လဲကို့ဘဝကိုဘယ်လိုပုံစံနဲ့နေထိုင်သွားခြင်းလဲပြန်စဉ်းစားကြည့်လူကောင်းသူကောင်းတယောက်လူအဖိုးတန်တယောက်ဖြစ်အောင်နေသွားမယ်ဆုံးဖြတ်လိုက်တယ်ဆိုပါတော့ဒါဆိုကံကံဤအကျိုးတကယ်ရှိခဲ့တယ်ဆိုရင်နောက်တစ်ချိန်တူသောအကျိုးကိုပြန်ဆန်စားရလိမ့်မယ်တကယ်လို့ဖျားသခင်ဖန်ဆင်းထားတာဆိုလေဖျားချီးမြှောက်တဲ့လူဖြစ်လိမ့်မယ်တကယ်လို့များကံလည်းမရှိဖျားသခင်လည်းမရှိဘူးဒီဘဝဒီတစ်ခါပဲရတာဆိုရင်လေခုရနေတဲ့ဘဝကိုအကျိုးရှိရှိဖြတ်တန်းနိုင်လိမ့်မယ်ကို့အတွက်ကို့မိဘကို့သားသမီးကိုမိသားစုကဂုံယူရလိမ့်မယ်ကိုတည်သွားတာကိုလူတွေကလက်ခုပ်တီးအားပေးနေကြတဲ့ဘဝမျိုးမဖြစ်တော့ဘူးပြောရရင်ဘယ်ဘက်ကမှမရှုံးဘူးပေါ့လူဆိုတာမျော်လင့်ချက်နဲ့အသက်ရှင်တယ်လို့ယုံကြည်ချက်နဲ့လည်းရှင်သန်နေထိုင်ကြတာဖြစ်ပါတယ်မျော်လင့်ချက်မရှိရင်ဘဝကအတိတ်ပဲမရှိတယ်လို့ယုံကြည်ချက်မခံရင်လည်းလေယူရာရိမ့်တဲ့ပန်းပင်တွေလိုဖြစ်နေလိမ့်မယ်ဒါကြောင့်ကိုယုံကြည်ချက်ကိုခိုင်ခိုင်မာမာထားပါဗုဒ္ဓအဆုံးအမကိုယုံမှရည်လည်းမဟုတ်ပါဘူးဘသူတွေဘလို့ပဲမဟုတ်တာတွေလှုပ်ပြီးကောင်းစားနေပါစေငါကတော့ဘတော့မှမိုးခါရင်မတော့ဘူးငါဘဝကိုဂုံတိတ်ခါရှိစွာနဲ့နေထိုင်ဖြတ်တန်းသွားမယ်ဆိုတာဟာလေယုံကြည်ချက်ပဲပေါ့